မင်္ဂလာပါရှင်11ရုပ်တန့်ရဲ့ချွန်လာဆက်ရှင်ရဲ့နေ့နေ့လယ်ခင်းသတင်းထားရိုက်ထုတ်လွှင့်တင်ဆက်မှုစီစဉ်စတင်မှာတော့မယ်ဒီနေ့မှာတင်ဆက်ပေးမယ့်သတင်းတွေကတော့တနင်္ဂနွေနေ့မှာစေးသိက္ကိုပြောင်းရွှေ့ရမယ့်သတင်းပေကျုံစုအတွင်အနဝသဘာဝနယ်မြေ MPA ကိုလည်းထူထောင်မှုစီစဉ်နေဟုဆိုတဲ့သတင်းပြည်မြို့ပြည်သူစေယုံကြီးမှာတရောက်ကုသသူများရာကြောင့်သွေးအသုံးပြုမှုများပြားကသွေးလိုအချက်များရှိနေတဲ့သတင်း မဒလီတိုင်းဒေသကြီးမှာယခုနှစ်မိုးရာသီလူရုလှောင်ရှားမှုအနေနဲ့ပြောပင်ပေါင်း33နှစ်သိန်းအခမဲ့ဖြန့်ဝေပေးမဲ့သတင်းတပိတ်စခန်းဖြိုခွင်းခဲ့သူတွေကိုကျိုးစဉ်တင်သွားမယ်လို့စူရန်ထိပ်ပိုင်းဗိုလ်ချုပ်ကြီးကတိပေးတဲ့သတင်းအမေရိကန်မှာစေချောက်ကိုတရားဝင်3ဆွဲခွင့်ပြုခြင်းမှာမိမိတို့နိုင်ငံအတွက်ချိန်ချမှုဖြစ်ကြောင်းတရုတ်အစိုးရပြောကြားတဲ့သတင်းရိုမာအသင်းနဲ့လမ်းခွဲရတာထက်အသက်
းဆိုင်ခန်းတထောင်ကျော်ဂျွန်လ20ရက်နေ့မှာဈေးသိက်ကိုပြောင်းရွှေ့ရမယ့်သတင်းကိုတင်ဆက်ပေးပါမယ်။ရန်ကုန်မြို့တညင်းကုန်းဈေးကဈေးဆိုင်ခန်း1089ခန်းဟာဂျွန်လ20ရက်နေ့မှာဈေးသိက်ကိုပြောင်းရွှေ့ရမှာဖြစ်ပြီးပြောင်းရွှေ့ရမှာရန်ကုန်မြို့တော်စီပင်တာယာရေးကော်မတီဈေးများဌာနကလိုအပ်တာတွေကိုကူညီဆောင်ရွက်ပေးမယ်လို့ရန်ကုန်မြို့တော်စီပင်တာယာရေးကော်မတီအတွင်းရေးမှူးဦးတန်းကပြောကြားခဲ့ပါတယ်။ဂျွန်လ18ရက်နေ့ကရန်ကုန်မြို့မြို့တော်ခမ်းမမှာတညင်းကုန်းတတိယလန်ဟင်းသီးဟွန်ရဲနဲ့ပန်းမန်လက်ကားစည်းကြီးနဲ့ပတ်သက်ပြီးသတင်းစာရှင်းလင်းပွဲမှာအခုလိုပြောကြားခဲ့တာဖြစ်ပါတယ်။ဈေးသစ်ကိုပြောင်းရွှေ့ရမှာဈေးများဌာနကလိုအပ်တဲ့အကူအညီတွေကိုဆောင်ရွက်ပေးသွားမှာဖြစ်ပြီးပြောင်းရွှေ့မှုမရှိရင်တော့အုပ်ချုပ်ရေးနည်းလမ်းအရဆောင်ရွက်သွားမယ်လို့လည်းပြောကြားခဲ့ပါတယ်။ဈေးဟောင်းမှဈေးသစ်တို့ရွှေ့ပြောင်းမှန်နဲ့ပတ်သက်ပြီးရန်ကုန်မြို့တော်စီမံသားရေးကော်မတီတွင်ရေးမှူးဦးတန်းကအခုလိုပဲပြောကြားခဲ့ပါတယ်။ဒီဈေးတွေပြောရရင်ရန်ကုန်မြို့တော်စီမံသားရေးကော်မတီကပိုင်ဆိုင်သောဈေးဖြစ်ပါတယ်။အဲ့ဒီပိုင်ဆိုင်သောဈေးမှာဘုတ်ရခဲ့တဲ့ဈေးတည်ရင်အဆောင်ပြေမှာလည်းပဲရှိနေတဲ့ဈေးတည်များဘူး။ဒီတော့ကတစ်နှစ်တစ်ချိန်ကာကျုပ်ကနားလေးဆိုင်လမ်းသားကမြန်သူတယောက်ဘယ်ဈေးတည်လို့ပြောမှာဒီဈေးကိုမပိုင်ပါဘူး။ဈေးကိုပိုင်ဆိုင်ရင်ဒီဂျန်ကုန်ပြတော်စီတိုင်းကောင်ဒီကသာလေဈေးများကလည်းပိုင်ပါဘူး။ဈေးများကလည်းတစ်နှစ်တစ်ခါချုပ်ဆိုတော့ကာယစာကျုပ်အစည်းကမ်းတဲ့အချိန်ပဲတော့ချဖြစ်ပါတယ်။အဲကြောင့်ကျွန်တော်ကကျွန်တော်ဒီဂျမုတ်တော်စတိုင်ကုန်ဒီယာပိုင်ဆိုင်တဲ့ဈေးကိုဒီချစ်ဒီဈေးတည်ချစ်တာလို့ပဲအကျိုးလူပေါင်းဆောင်ရဲတဲ့ဂျမုတ်တော်စတိုင်ကုန်ဒီနဲ့အကျိုးလူရင်းနှီးမြှုပ်နှံပဲတင်တာအောင်ထားတဲ့ဘုရားကျွန်တော်ဒီခလာမြန်မာရုပ်တိချင်းကံဒီနဲ့ကျွန်တော်ကဒီနေ့ဘုရားမယ်MNC ပါ MNC ရဲ့ပြုစုချက်လေးရရှိထားတာဖြစ်ပါတယ် MNC ရဲ့ပြုစုချက်အရာကျွန်တော်ကယင်းနည်းပြုံးတဲ့ဒေါ်လာ5တန်းနဲ့တက်ကျော်လို့ရှိရင်မြန်မာနိုင်ငံယင်းနည်းပြုံးတဲ့ပေါ်မရှိရင်ပြုစုချက်ရရတော့ဒီလိုကန်းကြီးရဲ့ယင်းနည်းပြုံးတာကလည်းဟလာအဲ့ဒီမှာပြပြထားတဲ့ကားကြမ်းမှာကြည့်မယ်ဆိုလို့ရှိရင်ပြည်မီဒီယာများအားလုံးသိမြင်နိုင်တဲ့ဒါရှိတယ်လက်ရှိမှာတညင်းကုန်းဈေးဟောင်းမှာဈေးဆိုင်ကန်း1089ခန်းရှိပြီးဈေးဟောင်းမှာရောင်းချတဲ့ဈေးဆိုင်အကျယ်ဝန်းတိုင်းဈေးသစ်မှာလည်းရရှိမှာဖြစ်တယ်လို့သိရပါတယ်။တညင်းကုန်းဈေးကိုအဆင့်မြင့်တင်ခြင်းလုပ်ငန်းကိုမြန်မာ Agro Exchange Public Limited နဲ့ရန်ကုန်မြို့တော်စီမံသားရေးကော်မတီတို့ကအကျိုးတူပူးပေါင်းလှုပ်ဆောင်နေတာဖြစ်တယ်လို့သိရပါတယ်။ဈေးဟောင်းရှိဆိုင်ကန်းတွေကိုဂျွန်လ20ရက်နေ့နောက်ဆုံးထားပြောင်းရွှေ့ခံထားပြီးဂျွန်လ21ရက်နေ့မှာတော့ပိတ်သိမ်းမှာဖြစ်ပြီးဝင်ပေါက်ထွက်ပေါက်၄ပေါက်ရှိတဲ့အနေနဲ့ဈေးသည်ဒီပစ္စည်းရွှေ့ပြောင်းနိုင်ဖို့အပေါ်တစ်ပေါက်ကိုသာဖွင့်ထားပေးမယ်လို့သိရပါတယ်။ပိတ်ကျုံစုအတွင်းအနဝါတဘာဝနေမြေ MPA ကိုလည်းထူထောင်ရန်စီစဉ်နေဟုဆိုတဲ့သတင်းကိုတင်ဆက်ပြပါမယ်။ပိတ်ကျုံစုအတွင်းအနဝါတဘာဝရေပြင်ထိန်းသိမ်းရေးလုပ်ငန်းအောင်မြင်မှုရရှိတာကြောင့်ကျေးရွာတချို့ကလည်းဆောင်ရွက်ခြင်းကြောင့်အဆိုးပြုလာသလိုပုံမထျောက်မဲ့အနဝါတဘာဝနေမြေ MPA စနစ်ကိုလည်းထူထောင်ဖို့စီစဉ်နေတယ်လို့သိရပါတယ်။Marine Protected Area MPA ဆောင်ရွက်မှာနဲ့ပတ်သက်ပြီး Fauna and Flora International FFI က Program Manager ဦးစုံလုံးကအခုလိုပြောပါရယ်။မြန်မာနိုင်ငံမှာတော့လမ်းပြီးတူရယ်ပေါ့။လမ်းပြီးကျတော့ကျွန်တော်တို့က Marine National Park ဆိုပြီးတော့အနဝါဥယျာဉ်နဲ့ဆိုပြီးတော့ကျွန်တော်တို့တုံးထားတယ်။အဲ့တော့ဒီနေရာတွေမှာတော့ကျွန်တော်တို့ကအနဝါသဘောဝနေမျိုးကိုကျွန်တော်တို့တုံးမှာဖြစ်ပါတယ်။ MPA Marine Protected Area ဒီမှာဆိုရင်လည်းကျွန်တော်တို့ကဒီဒေသခံတွေပါမယ်။အဲ့အိမ်မှာကျတော့ပို့ပြီးတော့ MPA LMMA တွေအများကြီးအထက်မှာပါသွားမယ်။တော့ပူကျပြတ်မယ် LMM တို့ကကျွန်တော်တို့ကဒီရေပြင်ကိုပဲကျွန်တော်ထိန်းတာဖြစ်တယ်။ဒီ MB ကျတော့ရေပြင်ရောအကုန်းမှရှိတဲ့ Gas နဲ့ပါကျွန်တော်ထိန်းတယ်။အဲ့တော့အဲ့လိုထိန်းတဲ့အခါမှာ
ကျွန်တော်တို့ဒီကုန်းပေါ်မှာထိန်းတော့အရှုပ်ဒီရွာတွေမှာရွာကြီးထောင်တည်ဆတ်ကြပြီတို့စိုက်ပြေးလုပ်ငန်းတွေရှိတယ်ဥယျာဉ်ချမ်းကြီးရှိတယ်တို့ဒါဒီရှိတဲ့နေရာတွေကိုကျွန်တော်တို့ကဒီတို့ရဲ့တတော်ဥပဒေရနော်တို့ရဲ့လုံထုံလုံကြီးရတို့အဲ့နေရာတရားဝင်ကျွန်တော်တို့တတ်မှတ်မယ်ဒါဆုံးလာလေကျွန်တော်ပြောသွားတာရှိပါတယ်ကျွန်တော်တို့ရွာနေရာတွေကိုတခြားကျွန်တော်တို့ဟိုရွာနေရာတွေတခြားတတ်မှတ်မယ်တတ်မှတ်ပြီးဥယျာဉ်ချမ်းကြီးတခြားတတ်မှတ်မယ်တတ်မှတ်ပြီးအဲ့နေရာတွေဖယ်ပြီးတော့ကျန်တဲ့နေရာတွေကိုကျွန်တော်တို့ကတောကောင်းတဲ့နေရာထိမ့်မယ်ဒါတောမကောင်းတဲ့နေရာတွေကျွန်တော်တို့ကတစ်ပင်ပြန်ဆိုင်တဲ့ပုံစံမျိုးတနင်္သာရီတိုင်းဒေသကြီးဗိတ်ကျုံးစုအတွင် LMA ဒေသခံများပူးပေါင်းစီမံခန့်ခွဲရှေ့ပြင်ကိုဒုံပလဲအော်လက်ငန်းနဲ့လင်းလွန်ပျောဝါစားတဲ့ကျေးရွာ၃ရွာမှာအကောင့်ထည့်ဖော်ခဲ့ရာအောင်မြင်မှုရရှိခဲ့တဲ့အတွက်တခြားကျေးရွာတွေကလည်းအဆိုပြုကမ်းလှမ်းလျက်ရှိတာဖြစ်ပါတယ်ရေပြင်ထိမ့်သိမ့်မှုလုပ်ငန်းတွေကိုနှစ်နှစ်ကျော်ဆောင်ရွက်ခဲ့ရာဒေသခံတွေကလည်းပူးပေါင်းပါဝင်ခဲ့တာကြောင့်အခုအခါအဆိုပါရေပြင်မှာငါပစုံနဲ့ကနဲတွေပြန်လည်ပေါ်များလာတာဖြစ်ပါတယ်။ဆောင်ရွက်မဲ့အခြေအနေနဲ့ပတ်သက်ပြီး FFI က Program Manager ဦးစုံလုံးကအခုလိုပြောပါရစေ။ဒီတိုင်းဒေသကြီးရေကျုံးစုမှာဒေသခံများနဲ့ပူးပေါင်းစီမံခန့်ခွဲသောငါးလုံးငန်းရည်ပြင်ဆိုတာဒီ၃နေရာကျွန်တော်တို့ပေါင်းပြပေါ်ထားပါတယ်။2018ခုနှစ်မတ်လ31ရက်နေ့မှာငါးလုံးငန်းဦးဌာနဒီဇိုင်းမှုချိုးရဲ့ဒီလက်မှတ်နဲ့ကျွန်တော်တို့ပြေဝင်ပြဋ္ဌာန်းခဲ့ပါတယ်။၃နေရာကတော့ဒီဦးကျွန်တော်ရောက်နေတဲ့ဒုံလေးော်ကြီးရွာ၊နောက်လင်းလုံးရောဝါကြီးရွာ၊နောက်လငန်းကြီးရွာတုံးနေရာမှာတုံးနေရာဖြစ်ပါတယ်။အဲ့တော့ဒီနေရာဒီမှာဒီနေရာကိုအခြေခံပြီးတော့ကျွန်တော်တို့ကဒေသခံတွေနဲ့ပူးပေါင်းပြီးထိန်းသိမ်းတဲ့လုပ်ငန်းတွေကျွန်တော်လုပ်နေရတာပါ။ကျွန်တော်ထိန်းသိမ်းလုပ်ငန်းလုပ်တဲ့ဆွေးနေရာမှာဒေသခံတွေကဘာလို့မရပါဘူး။ဒေသခံတွေကိုယ်တိုင်လူလှထဲရွာနဲ့ပူးပေါင်းပါဝင်လာမှထိန်းသိမ်းဆိုတာကျွန်တော်တို့ပေါင်းပြမှာဖြစ်ပါတယ်။ကြောင့်ကျွန်တော်တို့ကဒီနေရာမှာနောက်ဒီနေ့ကိုကျေပြရပြီးတော့ကျွန်တော်တို့ဒီအန္တဝါသဘာဝရည်ပြင်းတွေပြောင်းကျွန်တော်စီစဉ်နေတယ်ရှင်ပြင်းထိန်းသိမ်းလုပ်ငန်းတွေဆောင်ရွက်ရမှာငါးသားပေါက်တွေနေထိုင်ကျဆားတက်တဲ့ယာတိနေရာတွေကိုကိုယ်တိုင်မှတ်တမ်းပြုစုထားပြီးနေရာအလိုက်ယာတိအလိုက်ဖန်ဆီးတာပြန်လည်ထိန်းသိမ်းခြင်းတွေလုပ်ကိုင်တဲ့အတွက်ငါးတည်ရန်စားတာတွေပုံမပေါ်များလာတယ်လို့တန်ခါတွေလည်းအလုတ်ကိုင်အစဉ်ပြေးလာတယ်လို့ဒေသခံတန်ခါတွေကပြောပါရယ်ပြည်မြို့ပြည်သူစေယုံကြီးမှာတရားကုသသူများတာကြောင့်သွေးအသုံးပြုမှုများပြားကသွေးလိုအပ်ချက်များရှိနေတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းဒေသကြီးအနောက်ပိုင်းပြည်မြို့ပြည်သူစေယုံကြီးမှာကုသပေးနိုင်တဲ့အခြေအနေထက်တရားကုသသူများနေတာကြောင့်နေ့စဉ်သွေးအသုံးပြုမှုများပြားကသွေးလိုအပ်ချက်တွေရှိနေတယ်လို့စေယုံတာဝန်ရှိသူတွေကပြောပါရယ်။အဆိုပါကရင်900ဆန့်ပြည်သူစေယုံကြီးမှာနေ့စဉ်သွေးအသုံးပြုမှုမှာအလုံး30နဲ့40ကြားရှိနေပြီးပဲခူးတိုင်းမကွေးတိုင်း AR တိုင်းရခိုင်ပြည်နယ်တို့ကပါလာရောက်ကူတာနေတဲ့စေယုံကြီးဖြစ်တဲ့အတွက်သွေးလိုအပ်ချက်ဖြစ်နေပြီးအရေးပေါ်ခွဲစိတ်မှုတွေနဲ့ accident ဖြစ်စဉ်တွေနှစ်ဆင့်များလာတဲ့အတွက်သွေးအသုံးပြုမှုများပြားနေတယ်လို့ပြည်မြို့ပြည်သူစေယုံကြီးယောဂဗေဒဆရာဝန်ဒေါက်တာအောင်ငင်းဝင်းကပြောပါရယ်။ရောက်တဲ့2015 August လတော့ကတော့ကျွန်တော်တို့စေယုံကြီးကတင်200ဆေးပေါ့။ကတင်200ဆေးဆိုတော့ကျတော့ဟိုပြောရမယ်ဆိုရင်အရန်ကြီးလူနာမများသေးဘူးဒါပေမဲ့နောက်ပိုင်းကျတော့2015ဒီဇင်ဘာစပြီးတော့ပြည်900အစင်းကိုတိုးမြင့်လိုက်တယ်တိုးမြင့်လိုက်တော့ကျတော့ကျန်တဲ့ဟိုကျွန်တော်တို့ပဲခူးတိုင်းပြည်ပင်လေတို့မကွေးတိုင်းဘက်ကတော့ ARV တိုင်းဘက်ကတော့ရခိုင်ပြည်နယ်ရလူနာတွေအကုန်လုံးက drainage တွေများလာတာပေါ့များလာတော့ကျတော့ဒါကျွန်တော်တို့စီမှာလည်းလုပ်နိုင်တိုင်နိုင်ရဲ့ဆရာဝန်အင်းအောင်လည်းအများကြီးတို့ချပေးတယ်နောက်လူနာတွေကလည်းပူအားကိုးလာတယ်အဲဒါကြောင့်မို့ကျွန်တော်တို့ကဟိုလူနာလက်ခံရတဲ့အရေးတော့များလာတယ်ရလာတော့ထုံးစံလိုက်ပဲခွဲတာစိတ်တာတွေများလာတယ်အဲ့တော့သွေးလိုအပ်ချက်ကလည်းပိုများလာတယ်ဒီစားထဲမှာလည်း accident တွေများလာတယ်တွေ့ရတယ် accident ကတော့နှစ်တိုင်းနှစ်တိုင်းကြောကျသွားတယ်လို့သိမှရှိရတယ်ခက်များများလေးနဲ့သွေးအသုံးကိုများစေတဲ့ cost တစ်ခုလည်းမပါနေစေပဲပေါ့ပြည်မြို့ပြည်သူစေယုံကြီးသွေးလူပန်းမှာသွေးယူနစ်ပေါင်း80ခန့်တုံလောင်ထားနိုင်ပေမဲ့အသုံးများတာကြောင့်2ရက်ခန့်မှာကုန်သွားတတ်တဲ့အတွက်ပရဟိတသွေးလူရှင်အသင်းတွေကိုအဓိကအားကိုးနေရကြောင်းတယောက်ဈေးကူတာသူကာယကံရှင်တွေအနေနဲ့မိမိတို့ဆွေမျိုးတွေကိုသွေးလူဖို့စေယုံပေးခြင်းအဖြစ်ကူညီရရောက်ကြောင်းလှူဒန်းပေးဖို့လည်းတိုက်တွန်းကြောင်းဒေါက်တာအောင်ငင်းဝင်းကပြောပါရယ်သွေးလူတဲ့အခြေအနေနဲ့ပတ်သက်ပြီးမိုးမြင့်တာသွေးလူရှင်များအသင်းကကိုရန်လင်းကျော်ကအခုလိုပြောပါရယ်အနည်းကိုအနည်းဆုံးသွေးရ၅လုံးလောက်ကြည့်ပေးရတယ်ဆေးရုံကြီးတို့ပြရတယ်ဆေးရုံကြီးတို့ကအနည်းဆုံးသွေး၅လုံးလောက်ကြည့်ရတယ်တစ်ခါလေဆို၈လုံးကနေ၁၀လုံးလောက်ကြည့်ပေးရတယ်ဆေးရုံကဆေးရုံကြီးကတော့သွေးလိုအပ်ချက်များဆုံးကသူလူနာနဲ့ကလင်ငါးရနဲ့မကောင်ဘူးလို့ပြောတော်တော်လူနာကလင်ငါးတဲ့ကိုကြုံပြီးတော့ရှိပြီးသွေးလိုအပ်ချက်ကလည်းဝင်များတယ်လူနာတယောက်ကိုအနည်းဆုံးသွေးရဆေးရုံတက်ပြီးသွားနေနှလုံးသုံးလုံးကတန်းချာရှားတဲ့အင်းကိုလည်းကြာလာအောင်နည်းနည်းတော့ကြက်လာတယ်သွေးရရှိအော်ယောဒီမှာညာညတာပေးရတယ်အခုကျွလုံးလူဝေးရာဒီမှာကြောင်းညာညတာပေးရတယ်ကလေးတွေကလေးတွေပေးရတော့ကလေးတွေကိုသူတို့ကစောင့်ကြည့်ပြီးတော့စောင့်ကြည့်နေတဲ့တွေးရှာခိုင်းတဲ့အခါကျတော့ကျွန်တော်တို့ကအခက်ကြီးတယ်ခက်ကြီးတယ်ကွာအဲ့ကလေးတယောက်ကတွေးလို့ရင်လူကြီးစောင့်နေတယ်အဲကောင်ရဲ့ဆက်နေတာတစ်ချက်လောက်တွေးလို့ရတဲ့အခါမျိုးကျွန်တော်တို့ကတော့
တွေးချာချက်ပါပြည်မြို့ပြည်သူစေယုံကြီးကို2015ခုနှစ်ဒီဇင်ဘာလကစတင်ကဂရင်900ဆန့်စေယုံကြီးကိုတိုးမြင့်ခဲ့ပြီးသွေးလူရန်ပေးမဲ့သူတွေအနေနဲ့တခြားသွေးစစ်တာဖောင်ဖြည့်တာနဲ့အသုံးပြုပစ္စည်းတွေကိုအခမဲ့ရရှိနိုင်ပြီးအဝေးဒေသတွေကလာမဲ့သူတွေအတွက်သွားလာစီရဲ့ကုန်ကျမှုတွေရှိတာကြောင့်ပရိဒအဖွဲ့တွေနဲ့ပူးပေါင်းကသွေးလူရန်ပွဲတွေပြုလုပ်နေရလို့သိရပါတယ်။ဒါအပြင်ကျေးလက်ဒေသတွေအထိပါသွေးလူရန်မှုဟောပြောကူညီပေးနိုင်မှာကပုံမှန်အဆင်ပြေကောင်းမွန်နိုင်တယ်လို့ပရိဒအဖွဲ့တွေကပြောပါတယ်။မန္တလေးတိုင်းဒေသကြီးမှာယခုနှစ်မိုးရသည်လူတို့လှုပ်ရှားမှုအနေနဲ့ပြောပင်ပေါင်းတဆက်နှစ်သိန်းအခမဲ့ဖြန့်ဝေပေးမယ့်သတင်းကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းဒေသကြီးတစ်တော်ဦးစီးဌာနကနေမိုးရသည်လူတို့လှုပ်ရှားမှုအနေနဲ့တစ်ပင်စိုက်ပျိုးဖို့အတွက်ပြောပင်ပေါင်းဆက်နှစ်သိန်းကိုအခမဲ့ဖြန့်ဝေပေးမယ်လို့မန္တလေးတိုင်းဒေသကြီးတစ်တော်ဦးစီးဌာနထံကနေသိရပါဗျာ။ပြိုးပင်တွေထုတ်ပေးမှနဲ့ပတ်သက်ပြီးမန္တလေးတိုင်းဒေသကြီးတက်တော်ဦးစီးဌာနညွှန်ကြားရေးမှူးဦးဆောင်ဝင်းမြင့်ကအခုလိုပဲပြောပါရယ်။တက်တော်ဦးစီးဌာနယခုနှစ်မိုးရသည်မှာလူထုလှုပ်ရှားမှုနဲ့တစ်ပင်စိုက်ပျိုးမှုအတွဲပြိုးပင်ပေါင်း12သိန်းအမျိုးပေါင်း40လောက်ကျွန်တော်တို့ဒီပြိုးထောင်ထားပါရယ်။တစ်တိုင်းလုံးဆိုရင်တော့12သိန်းဖြန့်ဝေစိုက်ပျိုးသွားမှာဖြစ်ပါရယ်။အဲ့တော့အဓိကပြိုးပင်တွေပြောရမယ်ဆိုရင်တော့ကျွန်တော်တို့ဒီဖိုးရံရတနာတန်းဝင်ဖြစ်တဲ့ကျွန်းပြင်ဂရုပရောက်တမလန်သင်းဝင်စသဖြင့်ပါမှာဖြစ်ပါတယ်။နောက်ကျွန်တော်တို့အေးရပင်အလှပင်နောက်ဒီသားနဲ့တင့်လျော်တဲ့အပင်တွေဒါတွေလည်းကျွန်တော်တို့ဖြန့်ပြီးဆက်ပြီးတော့မှာဖြစ်ပါတယ်။ဒီတစ်ပင်တွေကိုဖြန့်ဝေတဲ့အခါမှာလည်းကျွန်တော်တို့ကဒီကြိုတင်ပြီးတော့အစီအမံအနေနဲ့သက်ဆိုင်ရာနေမီကန်ဒီသားအုတ်ချူရီဖွဲ့တွေဟောကြီးရောအုတ်ချူရီဖွဲ့တွေနဲ့ညှိပြီးတော့လည်းကျွန်တော်တို့ဘယ်မှာဘလောက်ဆိုင်မယ်ဆိုတော့လည်းကြိုတင်ညှိနှိုင်းထားပြီးဖြစ်ပါတယ်။အပလို့ရှင်သူတို့လူကျင်တဲ့မျိုးတွေကိုလည်းကျွန်တော်တို့ဦးစားပေးပါမယ်။ဒီခုနှစ်ဆိုလို့ရှင်ဒီကျွန်တော်တို့မန္တလေးတိုင်းဒေသမှာအင်မတန်ဒီလူကျင်များနေတဲ့ရှော့ဖြူပင်တွေလည်းအများကြီးကျွန်တော်ထည့်သွင်းပြီးတော့ဖြန့်ဝေတော့မှာဖြစ်ပါတယ်။အဆိုပါပြိုးပင်တွေကတော့ကျွန်းသစ်ဗဒောက်မဲဆဲမကြီးဗန္တာခရီးငူးရွှေဝါမဲဆလီရင်းမာစိန်ပန်းနီကန်းကော်ထင်းရှူယူကလစ်စိန်ပန်းမဟော်ဂနီတမားရီတမချယ်ရီအတော့ကအုတ်ရှိကုတ်ကိုမကြီးမန်ကြန်ရှာဝါရှော်ဖြူစားတဲ့ပြိုးပင်တွေဖြစ်ပြီးနိုင်ငံတော်စီးပွားရေးဆိုင်ခင်းတွေမြေကမ်းမကာခွေရေးနဲ့ဆဲမြောင်းတာတမန်ရေရှည်ထိန်းသိမ်းရေးအတွက်ရေဝေရေလဲဆိုင်ခင်းအတွက်ဖြန့်ဝေခြင်းတိလက်အင်ယာလူလူဖြန့်ပြိုးပင်တွေဖြန့်ဝေစိုက်ပျိုးခြင်းတွေအပြင်စိုက်ပျိုးလိုတဲ့အဖွဲ့အစည်းတွေဗရဟိတအသင်းအဖွဲ့တွေကိုဖြန့်ဝေပေးနေရလို့သိရပါတယ်ဆက်လက်ပြီးနိုင်ငံတကာသတင်းများတင်ဆက်ပေးပါမယ်။တပိတ်စခန်းဖြိုခွင်းခဲ့သူတွေကိုကျိုးစင်တင်သွားမယ်လို့ဆူရန်ထိပ်ပိုင်းဖိုချိုကြီးကတိပေးတဲ့သတင်းကိုတင်ဆက်ပေးပါမယ်။အခုလအစောပိုင်းကဆန္ဒပြစခန်းဖြိုခွင်းရာမှာပါဝင်ခဲ့သူတွေကိုကျိုးစင်တင်သွားမယ်လို့ဆူရန်နိုင်ငံရဲ့ထိပ်ပိုင်းစစ်ဗိုလ်ချုပ်ကြီးတဦးကကတိပေးလိုက်ပါတယ်။ DSO ကိုအာနာယစစ်တပ်ကောင်စီရဲ့ဒုတိယခေါင်းဆောင်မိုဟာမက်ဟန်တာဒါဂါလူကဇွန်လ16ရက်နေ့နိုင်ငံပိုင်ရုပ်သံကနေတိုက်ရိုက်ထုတ်လွှင့်တဲ့မိန့်ခွန်းစီစဉ်မှာထည့်ပြောသွားတာဖြစ်ပါတယ်။ဧပြီလ17ရက်နေ့ကအာနာရှင်အိုမာအဲဗာရှားကိုတမရဖြစ်ကနေဖြိုးချလိုက်ပြီးကတည်းကစစ်တပ်ဟာရသားအစိုးရကိုတိုင်းပြည်အာဏာလွှဲပေးဖို့အတိုက်ခံဖွဲ့ရဲ့ဖိအားပေးမှုနဲ့ကြုံနေရပြီးတရင်ပတ်နဲ့ရှိမြို့တော်ခါတွန်မှာရှိတဲ့စစ်တပ်ရုံးချုပ်ရှိမှာစကန်းချနေတဲ့ဆန္ဒပြသူတွေကိုဇွန်လ3ရက်နေ့မှာစစ်ဝတ်ဆောင်တဲ့လက်နက်ကိုင်ဖွဲ့ဝင်တွေကပြင်းပြင်းထန်ထန်လူစုကွဲနှိမ်နင်းမှုတွေပြုလုပ်ခဲ့ပြီးအဲ့ဒီနေ့ကခါတွန်မှာလူ120လောက်သေဆုံးခဲ့တယ်လို့ဆူဒန်ဆရာဝန်များဗဟိုကော်မတီကထုတ်ပြန်ခဲ့ပါတယ်။ဒါပေမဲ့ကျန်းမာရေးဝန်ကြီးဌာနကတော့သေဆုံးသူဦးရေကို62ဦးလို့သာဖော်ပြခဲ့ပါတယ်။ဖြိုခွင်းမှုတွေနဲ့ပတ်သက်လို့စစ်တပ်ကောင်စီကအဲ့ဒီလိုဖြိုခွင်းဖို့သူတို့အမိန်ပေးခဲ့တာမဟုတ်ကြောင်းတကယ်ကသပိတ်စကန်နီးမှာမူရစေရောင်းသူတွေရှိနေတယ်ဆိုတဲ့နေရာတစ်ခုကိုရှင်းလင်းဖို့စီစဉ်ခဲ့တာဖြစ်ကြောင်းနဲ့ဖြစ်ခဲ့တဲ့မြောက်ကိုစုံစမ်းစစ်ဆေးရေးကော်မတီကနေဖော်ထုတ်နေကြောင်းကြေညာချက်ထုတ်ပြန်ခဲ့ပါတယ်။စစ်ဆေးရေးကော်မတီရဲ့ပြောခွင့်ရပုဂ္ဂိုလ်ဗိုလ်မှူးချုပ်တဦးကလည်းကနဦးတွေးကြည့်ချက်တွေအရယာရုမျိုးစုံနဲ့အရာရှိတွေစစ်သားတွေကအထက်ကဘာမိမ့်မှမရဘဲသပိတ်စကန်ကိုနှိမ်နှင်းလိုက်တာဖြစ်ကြောင်းနဲ့သူတို့ဟာသပိတ်စကန်အနီးနေရာကိုရှင်းလင်းဖို့အမိန့်ရထားတဲ့အဖွဲ့တွေကမဟုတ်ကြောင်းနိုင်ငံပိုင်ရုပ်သံကိုပြောခဲ့ပါတယ်။အမေရိကန်မှာဆေးကြောက်ကိုတရားဝင်30ခွင့်ပြုခြင်းမှာမိမိတို့နိုင်ငံအတွက်ချင်းချောက်မှုဖြစ်ကြောင်းတရုတ်အစိုးရပြောကြားတဲ့သတင်းတင်ဆက်ပေးပါမယ်။တရုတ်အစိုးရရဲ့ထိတ်တန့်မှုရေးစေဝါထိန်းချုပ်ရေးအဖွဲ့အစည်းကကနေဒါနိုင်ငံနဲ့အမေရိကန်နိုင်ငံရဲ့နေရာချို့မှာဆေးကြောက်ကိုတရားဝင်30ခွင့်ပြုခြင်းကိုဝေဖန်ပြစ်တင်ခဲ့ပြီးအဲ့ဒီလောက်ရဟာတရုတ်နိုင်ငံအတွက်ချင်းချောက်မှုအသည့်ဖြစ်တယ်လို့ပြောဆိုလိုက်ပါတယ်။တရုတ်မျိုးသားမူရစ်ဇေဝနဲ့စိတ်ကိုပြောင်းလဲစေသောဇေဝများထိန်းချုပ်ရေးကော်မရှင်ရဲ့လက်ထောက်ညွှန်ကြားရေးမှူးလျှို့ယိုခြင်းကတရုတ်နိုင်ငံမှာဆေးကြောက်30သူဦးရေဟာ2018ခုနှစ်မှာ25ရာခိုင်နှုန်းကျော်တိုးလာခဲ့ပြီးအရေအတွက်အားဖြင့်2400ခန့်တိုးလာခဲ့တယ်လို့ဇွန်လ18ရက်နေ့က
Beijing မြို့မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲတစ်ခုမှာပြောကြားခဲ့ပါတယ်။နှစ်နှစ်အတွင်းမြောက်အမေရိကကနေတရုတ်နိုင်ငံစီဈေးကြောင့်မှန်ခိုတင်ပို့မှုတိုးလာခဲ့ကြောင်းတွေ့ရှိရတယ်လို့လည်းသူကပြောပါတယ်။လီယူရဲ့အဆိုအရတရုတ်အစိုးရဟာ2018ခုနှစ်အတွင်းဈေးကြောင့်နဲ့ဈေးကြောင့်ထုတ်ကုန်55ကီလိုဂရမ်ပါဝင်ပြီးနိုင်ငံတကာစားရိတ်တွေကနေပေးပို့ခဲ့တဲ့ပါဆယ်ထုတ်115ထုတ်ကိုကြားဖြတ်ဖမ်းဆီးနိုင်ခဲ့တယ်လို့သိရပါတယ်။အဲ့လိုသိမ်းဆည်းမိခဲ့တဲ့ပါဆယ်ထုတ်တွေနဲ့ဆက်ဆက်နေသူအများစုဟာပြည်ပအကြောင်းသားတွေနဲ့ပြည်ပမှာသွားရောက်အလုပ်လုပ်ပြီးမိခင်နိုင်ငံကိုပြန်ရောက်လာသူတွေဖြစ်ကြောင်းနဲ့အဲ့ဒီမူးယစ်ဆေးအများစုကိုနိုင်ငံတကာအမြန်ချောဖို့လုပ်ငန်းတွေကနေပေးပို့ခဲ့တာဖြစ်တယ်လို့လူကပြောပါတယ်။တရုတ်ဆိုရဟာနိုင်ငံသားသားတွေအပါအဝင်မူးယစ်ကုန်ကူးသူတွေကိုဖမ်းမိပါကကြီးလေးတဲ့ပြည်တံတွေချမှတ်လို့ရှိပြီးတားမြစ်မူးယစ်ဆေး50ဂရမ်ထက်ပိုတဲ့ပမာဏကိုလက်ဝဲတွေးရှိသူဟာတည်တဲ့အထိကြားခံရနိုင်တယ်လို့သိရပါတယ်။မကြာသေးခင်နှစ်တွေအတွင်းတရုတ်ဆိုရဟာတရားမဝင်မူးယစ်ဆေးရောင်းဝယ်မှုတွေအပေါ်တိုက်ဖြတ်မှုတွေအရှိန်မြင့်လှုပ်ဆောင်လာခဲ့ပြီးမြို့တော်ဘေကျင်းအပါအဝင်အဓိကမြို့ကြီးတွေမှာလည်းမူးယစ်ဆေးကိုအပန်းဖြေရာမှာသုံးဆဲမှုကိုထိထိရောက်ရောက်နှိမ်နှင်းမှုအတွက်အရက်ဘာတွေနဲ့ night club တွေမှာမူးယစ်ဆေးစစ်ဆေးမှုတွေလှုပ်ဆောင်လာခဲ့တယ်လို့သိရပါတယ်။ကမ္ဘာပေါ်မှာမူးယစ်ဆေးကိုအလုံးစုံတရားဝင်သုံးဆဲခွင့်ပြုတဲ့ဒုတိယမြောက်နိုင်ငံဖြစ်လာခဲ့တဲ့ကနေဒါနိုင်ငံမှာ2018ခုနှစ်အောက်တိုဘာလကပထမဆုံးဆေးကြောက်ဆိုင်တွေကိုဖွင့်လှစ်ခဲ့တယ်လို့အမေရိကန်နိုင်ငံမှာရှိတဲ့ပြည်နယ်10ခုမှာလည်းဆေးကြောက်တွေဝယ်ယူမှုနဲ့လက်ဝဲထားရှိမှုကိုတရားဝင်ခွင့်ပြုထားတယ်လို့သိရပါတယ်။နောက်ဆုံးသတင်းတစ်ပုဒ်ကိုတင်ဆက်ပြပါမယ်။ရိုမအသင်းနဲ့လမ်းခွဲရတာထက်အသက်သေသွားတာကပိုကောင်းကြောင်းတော်တီဝမ်းနေစွာပြောကြားတဲ့သတင်းကိုတင်ဆက်ပြပါမယ်။ရိုမအသင်းရဲ့ခန္ဓာဝင်တိုက်စင်မှုတော်တီကနှစ်ပေါင်း30ကြာလက်တွဲခဲ့တဲ့ရိုမအသင်းနဲ့လမ်းခွဲနှုတ်ဆက်ခဲ့ပြီးနောက်ရိုမအသင်းကထွက်ခွာရတာထက်သေသွားတာကပိုကောင်းတယ်လို့ဝမ်းနေဖွယ်ရာပြောဆိုခဲ့ပါတယ်။တော်တီဟာရိုမအသင်းကို1989ခုနှစ်မှာစတင်ရောက်ရှိခဲ့ပြီးအသက်16နှစ်အရွယ်1992ခုနှစ်မှာရိုမအသင်းကြီးကိုစတင်ရောက်ရှိခဲ့ပါတယ်။အဲ့ဒီအချိန်ကစပြီးကစားသမားဘဝကအနားယူတဲ့2018ခုနှစ်ထိရိုမအသင်းတစ်သင်းထဲမှာကစားခဲ့သူဖြစ်ပါတယ်။ကစားသမားဘဝကအနားယူပြီးနောက်မှာပရိသတ်တွေရဲ့အချစ်တော်ကစားသမားဖြစ်တဲ့တော့တီကိုရိုမအသင်းကဒါရိုက်တာယာလူတနေရပေးအပ်ထားခဲ့ပါတယ်။ဒါပေမဲ့ရိုမအသင်းဥက္ကရာပယ်လော့တာနဲ့တော့တီရဲ့ဆက်ဆံရေးဟာအဆင်မပြေသလိုအမေရိကန်အသင်းပါရှင်ရဲ့လွှမ်းမိုးမှုအပေါ်ကိုလည်းသဘောကျခြင်းမရှိလို့တော်တီကလမ်းခွဲဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ပယ်လော့တာကပြီးခဲ့တဲ့ရက်သတ္တပတ်အတွင်းမှာတော်တီကိုနီးစနစ်ဒါရိုက်တာဖြစ်ခန့်အပ်ဖို့ကမ်းလှမ်းခဲ့ပေမဲ့တော်တီကငြင်းဆန်ပယ်ချခဲ့တယ်လို့သိရပါတယ်။တော်တီကကျွန်တော်ရိုမအသင်းရဲ့ဒါရိုက်တာတူဦးဖြစ်ကနှုတ်ထွက်လိုက်ပါပြီ။ဒီလိုဆိုးဝါးတဲ့နေ့ရက်ပေါ်ရောမရောက်လာဖို့ကျွန်တော်မျှော်လင့်ခဲ့တာပါ။ဒါဟာကစားသမားဘဝကအနားယူလဲရတာတစ်ထောင်ဆိုပါတယ်။ရိုမအသင်းကထွက်ခွာရတာဟာအရာရာပြိုလဲသွားသလိုပါပဲ။တည်သွားတာကတော့ပိုကောင်းတယ်လို့ခံစားရပါတယ်။အသင်းရဲ့နီးစနစ်ပါနေနဲ့ပတ်သက်ပြီးဘာအခွင့်အရေးမှမရခဲ့တာကြောင့်လည်းအခုလိုဆုံးဖြတ်ခဲ့တာပါ။အယိုးသားဆုံးပြောရရင်သူတို့ကျွန်တော်ကိုဘယ်တော့ကမှအလိုမရှိခဲ့ဘူးလို့ထင်ပါတယ်။ဆုံးဖြတ်ချက်တိုင်းမှာကျွန်တော်မပါဝင်ခဲ့ရပါဘူး။သူတို့ကရောမသားတွေကိုဖယ်ရှားပစ်ချင်နေတာပါ။နောက်ဆုံးတော့သူတို့လိုချင်တယ်လို့ဖြစ်လာခဲ့ပါပြီလို့တော်တီကပြောခဲ့ပါတယ်။11ရုပ်တန်ရဲ့နေ့လည်ခင်းသတင်းများဓာတ်ရိုက်ထုတ်လွှင့်တင်ဆက်ပေးကြတာပါကြည့်ရှုနားဆင်ပေးကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရစေမင်္ဂလာရှိတဲ့နေ့လေးဖြစ်ကြပါစေရှင်